So now, general, today, ma, general, Bhajao, ne, general, Wei Ngang, ne, solution. Payar king, general, boy, at the mountain, say, to piece it, hallelujah, amen. Ero, general, we, ne, yes, in, general, lungeri, attention, ne, kama. No, ten, ne, general, attention, ne, kama, jansi, lungeri. General, we, ne, yes, in, ma, mountain, ne, yashi, ba, mountain, ne, dushi, ba. Ero, lure, ya, general, go, no, general, ye, sight, go, general, ye, emotion, go, general, ye, feeling, ne, go, payar, ga, mountain, ne, le, sura, ya, ye, ji, ba, Bhajao, ne, so, every emotion, every feeling, ga, general, boy, go. ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တွေကိုဘေးအရာကိုဆုံးဖြတ်ချက်ချမလဲဘယ်ဒီ decision ကိုကျွန်တော်တို့လောက်ကြမလဲဆိုတဲ့အရာကိုသူကအများကြီးမူတည်တာဖြစ်တယ်အဲ့တော့လူတယောက်ရဲ့နော်ကောင်းခြင်းဆိုးခြင်းအရာဒီတင်းရဲ့ဆုံးဖြတ်ချက်နဲ့ပဲဆိုင်တင်းဘေးအရာကိုတင်းဆုံးဖြတ်ချက်ချတယ်အဲ့တော့ဆုံးဖြတ်ချက်မချခင်မှာလူတွေကဘာလို့ချင်းခံရလဲဆိုရင် electric car ပေါ်လာအဲ့တော့ electric car တွေကိုဘယ်သူကစထွင်လဲဆိုရင်နော် Tu ekau tu di mana? Ajaran awal electronic car, hybrid car, tercakap komuniti. Amnya itu apa bermain? Tesla lah betul mah, mau mengumpet. Lashi mah, yang awal nama jenis. Tu yang modeling mah sah. Ero, tu apa balu le soin? Tesla kau tu mau ni ni kah mah tu? Biaya Tesla kau jual si le soin. Tercukur ya kah bayi lu tu? Kah bayi si ni lu le kah majui tu? Kau adi kah mau ni ni tu awal lu mahu tu? Tu ya kah bahang pala autopilot mupa. Tesla car ya, car mount siapa lo? Kalau ni lain lo sih, kau tuaja ni ni awal, light chapit, traffic light mount tu ada auto jebi le, auto pilot pa. Eno, eh kau mount ni ni ya, palace lo sih, lihat sepi le, electricity pi le, tu ye apa le, tu ye battery pi le. Oh, dah so ni, cenderu aku, no, cenderu luri, ati miare, luri atau miare car, no, hala no, cenderu ya pemain car ni udah panai mount ni lo sih, Petronas, dah sih ni cenderu apa le, mount jar, cenderu ya Petronas cenderu mount jar. Tapi macam mana tu, no, macam mana tu van kai ni, hilang, no, kaki ni, cara panen mau ni soin, diesel ya, kau mau ni. Eh, macam mana tu, kaki si mana, no, macam mana tu, biaya ke bau mau ni ni, macam mana tu, tiba hiji de. Mesti lo soin, eh, kaki tu pihat nasi, no, desi teri kau, diesel teri mau lu meyau pihat. Eh, langsung, eh, kaki yang ciji pihat nasi. Eh, lo, elu biaya, macam mana tu, jomji tu atas tau le, biaya ke macam mana tu, mau ni le. Macam mana tu, ni ada macam mana tu, pihre ya. Kad siapa tu si pih mah mau ni lo yadu be, cina ru atau mah cina ru ni ya dah cina ru pih ni deh ajar ika, cina ru ya bawah ika mau ni na pih. Ame, dah jangan lo cina ru pih pih aja, cina ru jom jitu, cina ru ni ku mau nama, cina ru cie aja, kapa ye ye kan ni, lahir cie ni deh, no lu yau, no kena sejauh ha, cina ru balu pun lu leh soi, ni ya dah mah cina ru ku berdua mau ni ni dale, thamu ye be ya kat tengu push lu ni dale, eri mau ni sehingga ame tengu teniau jauh si mah pih. Mana payahkan lugu pensi ni kamera destination teh dia teh tapi bida apa? Tapi mana lugu apa file? Payah tarah de destination itu amat tua tua show tua aja na. No ho lugu tu tuang api de kamera hubal lain yau ada. Di lugu tu tuang api de kamera di bel lain tu aja yau ada. Hubal tua lagi di bel tua lagi tu amnya rampe ni dah. Tapi mana payah de kaya bahasa sini jenis tu tu cha tapi de destination itu cina lugu jauh sini na pide. Amin. Dah jangan lu cina lugu balu pun lugu alis tu. Payah tarah de ni aku jauh de duri cina lugu pipu yang tua. Panen mimi kuku mau ni am leh soin, nuk apa dorang mau ni am apa pide? Hallelujah. Rasanya mulu cunor apa je ne? Nuk apa dorang mau ni ne tu pia awal lu piawa. Awen, elo no pi naga dua tim piawa tene turuji ni tu si. Nuk apa dorang bawa kuku mau ni malu piawa. Hallelujah. Awen, elo bacaun le solusi. Nuk apa dorang dalin cunor bawa kuku semai ne mau ni jen pi semai. Takhali cunor kama rumah we, mati di ne ya, mati di ne si gua cunor telu si. Kaga pucah pi doar, hella. Tuah, alam mulu doar tuah apa pi doar le? Niat ni amat tuja doar. Tuah kiasa doar lu. Mayar abu pide, tu buah kat kali jalur sini, ini ni yang awak jangan ni, tu ka, alu buat cina ru buah kat leli, mati tu ni jari, cina ru ini atas dari macam cina ru melaut ini jari, mayar tu ni idea ni, cina ru kat tengah ni, ini biasa je ngu usang ni ni jari, cina ru atas dari macam teh hari kamali, cina ru buah kali, tuah si je ni, payah si je ni ni yang masih bu, payah jauh si je ni ni yang macam cina ru, mayar pun ni, lambi macam tuyan, tuah si lembut waro, naul lembut waro, tak kali cina ru buah ni jadian ni, tak show luar ni, orang yang jari macam cang tuat ni. Cincai deh naingan mana, sih ni bahasa. Tempoh warga sih ni deh naingan ni masih ayam fira. Tempoh war total muno, tempoh war panen mau ni ni lepas sign.
I mean, the chore nenesela, dibosanga, dibosame, diaduva, diaduva, deposition, and deposition, me, 2 year loan, I use one, 2 year skill, 2 year talent, yeah, I don't want D-dimers. These are two as real one needed to move, two as yet needed to get it. Pajam yet any less solution, 2 tema, 2 go mounting a yaga, mare ya, mounting me ya, mare ya, or 2 tehalu piba. ဒါကြောင့်မလို့ကျွန်တော်တို့ညီကောင်မောင်မတို့ကျွန်တော်တို့ဘဝကိုအရှိရောက်စေမယ်ဟာလေလုယာကျွန်တော်တို့ဘဝကိုလင်းမြန်စေမယ်ဖခင်ရခင်နှုတ်ကပတ်တော်နဲ့ကျွန်တော်တို့ဖြည့်ထားဖို့ရည်ကြီးတယ်ဟာလေလုယာဒါကြောင့်မလို့ကျမ်းစာတစ်ပိုဒ်ကကျွန်တော်တို့ကိုဒီလိုပြောပါတယ်စာလံအခန်းကြီး39ခန်းငယ်9မှာเนาะအဲ့တော့ခရစ်ယာန်ဆန်ဆန်ဖတ်ရမယ်ဆိုရင်တော့39ရဲ့မြောက်သောစာလံအခန်းငယ်9ပေါ့เนา
Go mu yarogo, Taura piana elo. Kurogo, gozalo, dobuli, si no mumi. Hallelujah. Payarking at a rude di ma palo kindness way. Go mu yarogo, palole, Taura piana epa. Hallelujah. Namatis a piarking general palo kindness, a kindness. Dudia is a palo kindness way, piarking, goza kindness. Dobuli, si yemi. Nigumaru di ma piarking, pure hare, si in gensura, judgment si in gem, hobu pit. တခါလေကျွန်တော်တို့ကစီရင်မယ်လို့ပြောရင်ဖျားခင်ငါတို့ဘဝကိုဂျတ်လုပ်တော့မယ်ဟဲ့လားနော်ဟာငါတို့ကိုဖျားခင်တရားစီရင်တော့မယ်လို့ထင်တယ်မဟုတ်ဘူးဖျားကတင့်ကိုဂျတ်လုပ်မှာမဟုတ်ဖျားကတင့်ကိုဘာလုပ်မလဲဆိုရင်အင်္ဂလိပ်ကျမ်းစာမှာဘာရေးထားလဲဆိုရင်ဖျားခင် manage လုပ်ပေးမယ်ဆိုင်မှာเนาะကျွန်တော်တို့အားလုံးစားတော့ဆိုင်နေเนาะလုပ်ငန်းခွင်တစ်ခုမှာ manager ရဲ့ရိုးကရဲ့အရေးကြီးတယ်မန်နေဂျာကဘာဖြစ်လဲဒီဆိုင်ကိုတိုးတက်သွားအောင်လုပ်လို့ရတယ်လို့ဒီစီးပွားကိုပြတ်သွားအောင်လုပ်လို့ရတယ်ထုံနေလောက်မှကျွန်တော်တို့ဘဝကိုတိုးတက်သွားအောင်လုပ်လို့ရတယ်ဆိုရုပ်အောင်ကျွန်တော်တို့လုပ်လို့ရတခါလေတချို့လူတွေကကိုယ် ဖျားရခင်ရဲ့အတူတူတိုင်းကြည့်အောင်ဟာလေလုယာကျွန်တော်လွန်ခဲ့တဲ့ပတ်တိုင်းငယ်မှာလည်းကျွန်တော်နှုတ်ကပတ်တော်ဝင်ရတယ်။နော်ဘာဖြစ်လဲပေတရုကတော့ငါးသွားဖမ်းတယ်။ကိုယ်စွမ်းစားနဲ့ကိုယ်သွားဖမ်းတယ်။တညလုံးတကောင်းမှမရ။ဒါပေမဲ့ယေရှုလှေပေါ်မှာပဲပါလာတယ်သူတို့ တို့လီဟာနေလို့မတဲ့ကောင်းကြီးနဲ့ပြည့်အာမင်ဖျားရခင်ရဲ့အတူတူသွားရအောင်ဖျားရခင်ရဲ့အတူပါရှိခြင်းဟာလေလုယာဖျားရခင်ရဲ့စီမံခန့်ခွဲပေးခြင်းဖျားရခင်ရဲ့လုတ်ခိုင်းခြင်းဖျားရခင်ရဲ့ဆင့်လို့ခြင်းတခုကိုကျွန်တော်တို့ဘဝမှာတာ၍အကျိုးရှိစေတာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့ကိုယ့်ဘဝကိုခွဲခန့်တဲ့သူတွေမဖြစ်ပါနဲ့ เนาะတင်စဉ်းစားကြည့်မယ်ဆိုလို့ရှင်ဟုတ်တယ်လေစိုင်းတစ်စိုင်းမှာတင်ရနော်တင်ကတတိဆိုပါစို့တင်ကမန်နေဂျာကိုအလုပ်ခေါ်အပ်တယ်မန်နေဂျာကိုလည်းခေါ်အပ်သေးတယ်စိုင်နဲ့ပတ်သက်တဲ့အရာတစ်ခုမှအင်ဖော်မေးရှင်းတွေလည်းတင်ရမအပ်ဘူးเนาะစိုင်ကိုကွန်ထရိုးလုပ်ခွင့်အော်တော်ရီတီလည်းတင်မပေးလို့ရှင်သူကနာမည်ပဲရှိတာတင်ဘဝကိုဘာမှလုပ်ပေးလို့မရဘူးဖြစ်တယ်တချို့သောသူတွေကနော်ပ
Siman, Quakamu, see him, boy, everything, a queen, Mabita Lupita. The truth is out of Piarkino. Partly, not the two of Bayman Beta, not the two of Bayon Kuro, Jono Ade, Kuro, Sejai, Tonguba. Jane Bayano, let's know, not Lou in Sana, Lady Shea, the Ara Lil, Pizibu Lure, Jono Loga, Ya, Ning, Swellana, Lady Shea, the Dia Lady Jono, Pibu and Lure, Mayabu. You have to give everything. อย่าอ้าลงหมดจนเราอันนั้นบุญยันด้วยยืนจีเดียพยายามกันสิมาฮาเลลูยาฮาเลลูยาชุดอดุริยาพยายามกันทำมาอย่าอ้าลงหมดมาเอชมูทำไมจนเราบอกว่าพยายามกันทำมาจนเราเอียนั่นหมายถึงจนเราพาร์ทเอียมจนเราเรียกเชิงเอียมฮาเลลูยาจนเราเรียกเนาะชีนี่เนี่ยเนาะบาชีนี่เนี่ยชีนี่เนี่ยอย่าได้อ้าลงจนเราเอ็บบอลเลยแต่ใครจนเราเอ็บไลท์เลยครับมาเนาะอุ้มมังงูยืนจีสุบาดูพยายามกันทำจนเราเอ็บไลท์ ไปไล่ได้ครับมาจนเรารู้ว่าโกงตัวอะไรเท่านั้นนี่ก็มาแล้วพยายามกันทำภาษาลุงวิปาวินไล่ลูกพยายามนั่งเงี้ยนมาปาวินไล่ลูกโกงตัวอะไรสุดละไม่ใช่อยู่เพื่อ
ဖျားပေးစီခြင်းနဲ့ဖျားဘာဖြစ်လဲနော်လှူစေခြင်းနဲ့လူတွေကိုသင်ပေးလိုက်လို့ဆုံးရှုံးသွားတယ်ဆိုတာမရှိဘူးပြန်ရလာတာပဲရှိတယ်ဟာလေလုယာဘာကြောင့်လဲဆိုရင်အဲ့ဒါဟိုကမန်နေဂျာတင်ဘယ်လိုတိုးတက်အောင်လုပ်ပေးလို့ရမှာလဲဘာမှမရှိတဲ့အရာကိုတိုးတက်အောင်လုပ်လို့မရဘူးလေတစုံတစ်ခုရှိနေတော့အဲ့ဒီရှိတဲ့အရာကိုမာတီပလိုင်းဖြစ်အောင်မန်နေဂျာလုပ်ပေးလို့ရကျွန်တော်တို့ဘဝရဲ
ဒါဆိုရင်တင်းရဲ့ life တင်းရဲ့ဘဝတစ်ခုလုံးတင်းအနံ့မှုလို့တယ် hallelujah အဲ့ဒီ challenge ကတော့အရန်ကိုကြီးပါတယ်တချို့လူတွေကဘုရားသခင်ကိုတော့ကျွန်တော်တို့သုံးမှာကိုတော့ကျွန်တော်တို့သုံးမှာတော့ပြောခိုင်းတယ်ဒါပေမဲ့သုံးရအောင်တင်းကဘုရားသခင်နဲ့လည်းတင်းကမချိတ်ဆက်ထားဘူးအတင်းတော်မှာလည်းမပါထားလို့ဘုရားသခင်ကတင်းကိုဘေးနားနေလာခေါ်ပြီးသုံးရမှာလေမောရှိလို့ခြုံမုတ်ထဲကနေလာတွေ့ရမှာလားတင်းကိုခက်ခတ်တာဒီခေတ်မှာခြုံမုတ်တွေလည်းမရှိတော့မီးလောင်ရင်လည်းမီးတက်ပဲရောက်လာမှာတင်းနဲ့ဘုရားနဲ့တွေ့လိုက်မှာမဟုတ်ဘူးအဲ့တော့တင်းကချိတ်ဆက်နေဖို့ရန်အရေးကြီးတယ်လေ hallelujah ကိုတော့ကျွန်တော်တို့သုံးမှာပြောပြီးအဲ့ရာထဲမှာနေတော့ဘုရားသခင်တင်းကိုအဲ့ရာထဲမှာလာရှာလို့မှမရတာ hallelujah ဘုရားသခင်ကိုသုံးမှာဆိုတော့ဘုရားကတော့တင်းကိုသုံးမှာမှာဒါပေမဲ့ဘု து အားဖြစ်လေအသင်းတော်အားဖြစ်သုံးမယ် hallelujah ယနေ့ခေတ်ကာလကအသင်းတော်အားဖြစ်ဖြစ်တယ်အသင်းတော်ကာလဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဘာလုပ်ထားဖို့လိုလဲဆိုရင်မိမိရဲ့DUMC မှာကျွန်တော်မပြောလို့စိတ်ကြိုက်အသင်းတော်တစ်ခုနဲ့တင်းချိတ်ဆက်ထားဖို့လိုတယ်ဒါပေမဲ့ DUMC မှာလာပြီးချိတ်ဆက်ခြင်းတော့ပိုကောင်းတာပေါ့ welcome လုပ်ပါတယ်ကျွန်တော်တို့အာမင်အဲ့တော့တင်းကနော်နိုင်ငံသားမှာတင်ရှိနေလေကိစ္စမရှိဘူးကျွန်တော်တို့အခု Zoom meeting နေနေနော်နေတိုင်းနေပါကျွန်တော်တို့မှာအစီအစဉ်တွေရှိပါတယ်နော်အဲ့တော့ကျွန်တော်တို့ရဲ့ Facebook မှာကျွန်တော်တို့ check လို့ရပါတယ်နေတိုင်းအချိန်တိုင်းတိုင်းနေပါဘူးနော်ကျွန်တော်တို့ရှိပါတယ်ဒါကြောင့်မလို့ကျွန်တော်တို့ပါဝင်လို့ရတယ်ဘာကြောင့်လဲကျွန်တော်တို့ပါဝင်စေခြင်းလဲဆိုရင်တင်အဲ့ဒီမှာချိတ်ဆက်နေမှာတင်ဖျားအတန်ကြားပြီးဖျားခိုင်းတဲ့အရာကိုတင်လှုပ်လို့ရပါလေ hallelujah အဲ့ဒါမှဖျားစင်လွတ်တဲ့နေရာဘာလဲဖျားလှုပ်စေခြင်းတဲ့အရာဘာလဲဆိုတော့တင်တိပါလေတချို့ကဖျားကိုတော့ကျွန်တော်တို့သုံးပါဒါပေမဲ့ကိုတော့ဒီအရာပဲကိုတော့ကျွန်တော်တို့သုံးပါကျွန်တော်ဟာဒီနီလန်းနဲ့ပဲကိုတော့သုံးပါအဲ့ဒါဆိုတင်ရဖះကိုမန်နေဂျာပြန်လုပ်နေတာဟဲ့လားကိုတော့ကျွန်တော်တို့ဒီနီကျွန်တော်ကိုတော့အဆိုတော်ကဏ္ဍမှာသုံးပါကိုတော့ကျွန်တော်တို့နော်အာနော်ကျန်တဲ့နောက်ကွယ်ကလုပ်နေကြတယ်ကိုတော့ကျွန်တော်လာမခိုင်းပါနဲ့အဲဟဲ့လားနော်မဟုတ်ဘူးညီကောင်မမတို့ဖះကတင်ကိုမန်နေဂျာလုပ်ပေးပါလေတင်ရမန်နေဂျာမဟုတ်ဘူး तू ကမန်နေဂျာလုပ်ပါလေဟာလေလုယာအဲ့တော့မန်နေဂျာကိုဟိုကလုပ်မယ်ဒီဟာမလုပ်ဟိုကလုပ်ရှင်တယ်ဒီဟာလုပ်ရှင်တယ်တင်ပြောနေစရာဘာကြောင်းမှမရှိဟာလေလုယာအဲ့တော့ဘာလုပ်မလဲ तू တိတယ်တင်နဲ့အလိုက်ဖက်ဆုံးအရာ तू တိပြီးသားဘာကြောင့်လဲဆိုရင်သူဟာတင့်ရဲ့ position ဖြစ်တယ် hallelujah ဒါကြောင့်မလို့ကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင်ဖခင်တခင်ကိုကျွန်တော်တို့ရဲ့အမှုရာတွေကိုကျွန်တော်တို့အံ့နံဖို့ရန်ရည်ကြီးတယ် hallelujah တချို့တွေကအံ့နံတယ်ဒါပေမဲ့မယုံဘူးအဲ့ဒါကြောင့်မလို့ဖခင်တခင်ကတခါတည်းပြောတယ်အံ့နံပြီးတဲ့အခါမှာကိုးစားပါတဲ့အဲ့တော့ကိုးစားခြင်းကဘာလဲဆိုရင်เนาะကျွန်တော်မြန်မာလူမျိုးတယောက်ဖြစ်ပေမဲ့ကျွန်တော်မြန်မာတချို့စကားလုံးတွေကျွန်တော်အတိတ်ပဲကျွန်တော်အနတ်ထပ်ပြန်ခြင်းတဲ့အခါမှာမြန်မာသူမြန်မာ dictionary ဆိုတာရှိပါတယ်အဲ့တော့ကျွန်တော်အဲ့မှာလေ့လာကိုးစားခြင်းဆိုတာဘာလဲဆိုတဲ့အခါမှာအားကိုးခြင်းလေ။ hallelujah အဲ့တော့ကိုးစားခြင်းဆိုတာဘာလဲအားကိုးခြင်း။အဲ့တော့တင်မယုံကြည်တဲ့သူတင်အားကိုးလို့မရဘူးဖြစ်တယ်။အဲ့တော့အားကိုးတယ်ဆိုတဲ့အခါမှာဒီအရာကိုပဲတင်အမိပြုတယ်။ဒီအရာပေါ်မှာပဲယုံကြည်တယ်။ဒီအရာကိုပဲငါဖတ်တွေ့တယ်။ခြေထောက်မရှိတော့တဲ့သူတယောက်ကသူ့ရဲ့အားကိုးစရာလေသူ့တငယ်ချင်းလည်းမဟုတ်ဘူး။သူ့မိဘလည်းမဟုတ်ဘူး။သူရဲ့အားကိုးစရာဘာလဲဆိုရင် तू ဖတ်တွေ့ထားတဲ့သူ့ရဲ့ဂျိုင်းတောက်ဖြစ်တယ်။ဘာအကျိုးလဲ तू မှာခြေထောက်မရှိဘူး तू ဒီဂျိုင်းတောက်ပေါ်မှာပဲ तू ယုံတယ်။သူ့ရဲ့လမ်းလျှောက်ခြင်းအကြောင်းကဘာပဲလဲဒီဂျိုင်းတောက်ကြောင့်ပဲ။သူ့ရဲ့အပြင်ကိုသွားနိုင်ခြင်းအကြောင်းကဘာလဲဒီဂျိုင်းတောက်ကြောင့်ပဲ။ तू အိပ်ရာပေါ်ကနေနိုးတာနဲ့ तू တနည်းအားဖြင့် तू သွားနိုင်တာဘာကြောင့်လဲဂျိုင်းတောက်ကြောင့်ပဲ။ဒါကြောင့်မလို့ तू ဘာလုပ်ရလဲဆိုရင်ဂျိုင်းတောက်ကို तू အားကိုးရတယ်။ဘာကြောင့်လဲဆိုရင်အဲ့ဒီဂျိုင်းတောက်ကပဲ तू သွားခြင်းနဲ့နေရာကိုရအောင်ပို့ပေးနိုင်တာ။ तू အစွမ်းစားနဲ့ तू မလုံနိုင်ဘူးဖြစ်တယ်။ဒီလိုပဲကျွန်တော်တို့လည်းဖရာတခင်ကိုအားကိုးရမှာခြေထောက်မရှိတဲ့သူကဂျိုင်းတောက်ကိုအားကိုးတယ်ဒါဆိုရင်ကျွန်တော်တို့လည်းဖရာတခင်ရှိမှာဒါကြောင့် surrender လုပ်ပါဆိုတော့ဗာလဲကျွန်တော်တို့မှာဘာမှမရှိကျွန်တော်တို့ဘာမှမတတ်နိုင်ကျွန်တော်တို့ရဲ့အားကိုးရဟာကိုတော်တပါးပဲဖြစ်တယ် hallelujah ကျွန်တော်တို့ရဲ့ဖြစ်တည်ခြင်းကကိုတော်ပေါ်မှာပဲရှိတယ်ဆိုပြီးကျွန်တော်တို့ surrender လုပ်ခြင်းဒီဘာလုပ်နေရလဲဆိုရင်ဖရာတခင်ကိုကျွန်တော်တို့ကိုးစားနေခြင်းဖြစ်တယ် hallelujah ကိုတော်ကိုကျွန်တော်တို့ရဲ့အချိန်တိုင်းတွေအပ်တယ်ကျွန်တော်တို့ရဲ့ life ကိုကိုတော်ကို add ကျွန်တော်တို့ရဲ့ရှိတဲ့ငွေရေးကြီးလဲစိတ်ဝင်စားဘာမှလည်းမရှိပါဘူးဟုတ်လားနော်အဲ့တော့အဲ့ဒါဒါရင်နာမကတည်းကအဲ့ယုံမဲမကောက်ကိုရောကိုကျွန်တော်တို့အပြည့်ဝယုံကြည်တယ်ကိုရောကိုအပြည့်ဝကျွန်တော်တို့အားကိုးတယ်ကိုရောမမလုတ်ပေးရင်ကျွန်တော်တို့မလုံနိုင်တော့ပါဘူးဆိုတဲ့အချိန်မှာဟာလေလုယာအဲ့လိုမျိုးအနံ့ခြင်းမျိုးနဲ့ကျွန်တော်တို့ဘုရားသခင်ထံကိုလာဖို့ရန်အတွက်အရေးကြီးတယ်ဟာလေလုယာဟာလေလုယာမိတ်ဆွေဒါဆိုလို့ရှိရင်တော့ကျွန်တော်ယုံကြည်တယ်ဟာလေလုယာဘုရားသခင်တင့်ဘဝကိုစတင်ပြီးမောင်းနေတော့မယ်ဟာလေလုယာဘုရားသခင်တင့်ဘဝကိုစတင်ပြီးမောင်းနေတော့မယ်လူငယ်တွေကအခုချိန်မှာဘာဖြစ်နေလဲဆိုလို့ရှိရင် meaningless ဖြစ်နေတယ်အတိတ်ပဲမရှိဘွားတွားချင်တဲ့နေရာမရှိဘူးရောက်ချင်တဲ့နေရာမရှိဘူး vision ပျောက်နေတယ်တချို့သောသူတွေเนาะညီကောင်မမတို့ကျွန်တော်ပြောပြပါမယ်
social media lungene social media so ma kin ma aw no social media jaw kaung ju shi thilo so ju le shi ba de tchu daw du ri ba phet le so yin yin ni khe ma social media ayan swae de swae de ka ma chano api pya de ni ko ma ma ro instagram di live mho bu phet facebook di live mho bu phet de a lo chano ba lo pyo ya so instagram ga tin bwa ta khu lo ma ho bu phet de tin bwa ma ho ta ke do tin a cha ni de du ro shi ma be a ra ga tu bwa a sit man le ma ho bu phet de tin sin sa mi la instagram no facebook lo social media de ma ba du ma le သူတို့ ရှင်နေမှ တကယ် ဝန်း နေ နေတဲ့ ကြောင့် သူတို့ မတင် ဘူး ဒီနေ့ မှာ ဘာ ကောင်း ကောင်း စား လဲ ပဲ သူတို့ တင်တယ် မနက် စာ ကောင်း ကောင်း စား တယ် ဒါပေမဲ့ ညက် နေ စာ ငပိ ရင် နဲ့ ထမင်း နဲ့ ပဲ စား တယ် ဘယ်သူမှ Instagram မှာ မတင် ဘူး ဖြစ် တယ် ဟုတ် လား မဟုတ် ဘူး လား အာ နော် this is my dinner ဆိုပြီး လှလ ပပ လေး star လေး နဲ့ emoji လေး နဲ့ ဘယ်သူ တင် လဲ မတင် ဘူး ဟာလား coffee starbucks တော့ တောက် ရင် တော့ တင် တယ် Instagram မှာ Time 3 human coffee dog super coffee me phyo taw de ya bzu ma matin un phit de instagram ma da chang chano ro social media ma myin ni ya de ya de a long a lies de be a lein nya chin ti tan me phit de lu de ya ma shi de ka ma shi chin tu shi chin de ka ma tu shi la de ya wo shi chang tu jwa chin de a a lo pyo lo no tacho yi le chano pyo sia shi ha ko shi ya ko pya da be ba phit le ko shi ya ko pya da ba ma phit paw da mai nyi ko maw ma ro a da de yo le chano ro a yan yi a ma cha bu chano di niya ma tadi pe ni da phit de deep down through ye atrin ne ma le de ge ro through yin sain ne ya de ya bu ma ma ti ba au chano wa no music scene ne ma chano chin le la da khu so yin 17 nit shi bi phit de a lo chano music loka ma chano ayan chai nik ka de a so ro ri shi de u bu ma number 1 a long ne le yin ni de so ro chano pyo ya yin linkin park ga so ro chester lo kho de tu ha ga ba ma ayan aw myin ne a so ro de yak phit de pat san le chan da ba de hallelujah bo wa ma မရောက်ဘူးတဲ့နိုင်ငံလဲမရှိသလောက်နှီးပါပါပဲလူတဲ့ fan လဲတန်းနေချင်ရှိတယ်ဒါပေမဲ့သူနောက်ဆုံးမလုပ်သွားလဲဆိုလို့ရှိရင် commit suicide လုပ်သွားတယ် wow တင်းတင်းတာတင်းကတင်းနောက်လိုက်တဲ့တင်းရဲ့ follower တန်းနေချင်ရှိရင်တင်းပြောပြီးတင်းတာသူမပြောနိုင်ဘူးဖြစ်တယ်တင်းတင်းတာအော်ပတ်စံရှိရင်တော့ငါပြောနိုင်ပြီလို့တင်းတင်းတာသူမှပတ်စံရှိတယ်တင်တင်တာဟာငါအရန်အတန်ကောင်းပြီငါစုံနိုင်တော့ငါအောင်မြင်ပြီငါအရန်ပျော်ပြီလို့ထင်တာသူ့မှာပတ်စံနေအများကြီးရှိခဲ့တယ်ငါကဘာပတ်ချင်တယ်ငါကဘာနိုင်ငံတကာရောက်ပြီတော့ငါပျော်ပြီလို့ထင်တာသူကဘာနိုင်ငံအတီးတီးသူရောက်ခဲ့ဘူးတယ်ဒါဆိုရင်သိကြတယ်လောကမှာတင်မြင်ရတဲ့အရာ online ပေါ်မှာတင်မြင်ရတဲ့အရာတွေကတင်းရဲ့အဖြေမဟုတ်ဘူးဖြစ်တယ်တင်းရဲ့ answer မဟုတ်ဘူးဖြစ်တယ်ဒီလူတွေဘာကြောင့် commit suicide လုပ်လဲဆိုလူကအဖြေရှာမရတော့လို့ဖြစ်တယ်ဘာကြောင့်စိတ်တက်ကြလဲဘာကြောင့် depression ဝင်လဲဆိုရင်ပြဿနာတစ်ခုကိုပြေလည်အောင်စဉ်းစားပေမဲ့အဖြေရှာမတွေ့တဲ့အခါမှာ commit suicide ကအဖြေလို့သူတို့ထင်တယ်ဒါကြောင့်မလို့ကျွန်တော်ပြောပြချင်တယ် suicide ကအဖြေမဟုတ်ဘူးဖြစ်တာ hallelujah အဖြေအလုံးဘာမှပဲရှိတယ်ဆိုလို့ရှင်ထာဝရဘုရားစီမှာပဲရှိတယ် hallelujah ဒါကြောင့်မလို့လူငယ်တွေကျွန်တော်အားပေးချင်တယ်တင့်ဘဝတင့်ရဲ့ယူပါယုံတင့်အားကြရမယ်တင့်အားကိုရမယ်အရာဒီ online မှာတင်မြင်နေတဲ့လူတွေလည်းမဟုတ်ဘူးဖြစ်တာဘာကြောင့်လဲသူတို့လည်းတင့်လို့ပဲသူတို့ကသာချမပြတာသူတို့ချပြရတော့ပျော်စရာကောင်းတယ် happy life ဖြစ်တယ်ဘဝဟာဒီလိုဖြစ်တယ်ဟိုလိုဖြစ်တယ်နောက်မှသူတို့ရဲ့ဘာယောဂါရှိနေပါတယ်ကင်ဆာယောဂါရှိနေပါတယ်နော်သူမိသားစုမှာဒီလိုဖြစ်နေပါတယ်သူ့သားသမီးတွေကဘိန်းဆွဲနေပါတယ်ဘာလို့တင်းလဲမတင်းဘူးဘာကြောင့်လဲဆိုလို့ရှင် is all lies ဒီနေရာတွေကအလိမ်ညာတည်တတ်မယ်ဖြစ်တယ်အဲ့နေရာဟာအမှန်တရားရှိတဲ့နေရာမဟုတ်ဘူးဒါကြောင့်အဲ့လူတွေကိုအားကျပြီးသူတို့လိုတင်းမဖြစ်ချင်ပါနဲ့တင်ဘလိုလူမျိုးဖြစ်ရမလဲဆိုရင်ထာဝရဘုရားငါဘဝကိုမောင်းနေတဲ့သူမျိုးတင်ဖြစ်ရမယ်ဟာလေလုယာငါမှာရှိတဲ့အရာတွေအားလုံးကိုထာဝရဘုရားစီမှာငါအနန္တားတယ်ဟာလေလုယာဟာလေလုယာအဲ့တော့အောင်မြင်လာရင်လည်းငါရဲ့အောင်မြင်ခြင်းအကြောင်းကဘုရားသခင်ဖြစ်တယ်ငါရဲ့ကြိုးစားမှုကြောင့်မဟုတ်ဘူးဖြစ်တယ်ဟာလေလုယာအာမင်အဲ့လိုမျိုးရှိတဲ့သူကိုဘုရားကဘာလုပ်ပေးမလဲဆိုရင်လေသူထားထားတဲ့ destination ကိုဘုရားသခင်စိတ်ချလက်ချဘုရားသခင်ပို့ပေးမှာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မလို့ညီကောင်မတို့တစ်ခါလေလူကလေကျွန်တော်တို့ဘဝမှာအသက်ရှင်တဲ့အခါမှာနော်ကိုလှုပ်လိုက်လို့ကိုဒီနေရာကိုရောက်သွားချင်တာမဟုတ်ဘူးညီကောင်မတို့ဖရဲတခင်ကကျွန်တော်တို့ကိုဖန်ဆင်းကလေးကသူက grab car လို့ပဲကားခေါ်လိုက်တယ်လို့ပဲเนาะခေါ်ကလေးက pick up point ရှိတယ် destination point ရှိတယ်ဖရဲကတင့်ကိုဖန်ဆင်းတယ်ဖန်ဆင်းပြီးတာနဲ့ပြီးပြီးတော့เนาะ तू စ조사ရင်တော့ तू အောင်မြင်မယ် तू မ조사ရင်တော့ तू မအောင်မြင်ဘူးဆိုပြီးဖရဲထည့်လိုက်တာမဟုတ်ဘူးဖရဲကတင့်ထဲမှာ destination ထည့်ပြီးသားတင့် site ရောက်ရမယ့်နေရာရှိပြီးသားတချို့တွေက site ရောက်မယ့်နေရာမှာမရောက်သေးတချို့က land tower မှာရောက်တချို့ကြတော့လေ land tower ရောက်ပြီးပြန်လှည့်လာတဲ့လူလည်းရှိပြန်တယ်အဲ့လားနော်ဘာကြောင့်လဲဆိုရင်လမ်းမားနေတာကိုလမ်းမားမှာပေါ့ဘာလို့လဲ guide က Jesus လေ guide နောက်ကိုမလိုက်ဘူးဟုတ်လားနော်ဆိုပါတော့ယေရှုက waste တာဖြစ်ခဲ့မယ်ဆိုရင်တချို့တွေကဘာဖြစ်လဲယေရှုနောက်မလိုက်သွားခြင်းနဲ့လမ်းအောင်သွားတယ်ဒါပေမဲ့ညီကောင်မတို့တင်သွားခြင်းနဲ့လမ်းကိုတင်သွားခဲ့မိရင်တော့ပဲတင်နောက်မကြသေးဘူးလမ်းမှန်ကိုတင်ပြန်တဲ့လို့ရတယ် hallelujah ဖခင်တခင်ကကျွန်တော်တို့ရဲ့ GPS ဖြစ်တယ်ဖခင်တခင်ကကျွန်တော်တို့ရဲ့ waste ဖြစ်တယ် hallelujah ဖခင်တခင်ကပြောတယ်ကျွန်တော်တို့ကိုဘယ်တော့မှမစွန့်ပစ်ဘူးလို့ဖခင်တခင်ပြောပြီးသား hallelujah
Mana, a chain on Nenecha, Wama, Payakin Tingo, not a tenna sema, tapis in Elo Piaga, Giuetare, to a book of life, ma, to Yidare, to a book of destiny, ma, Yidare. Tamete and tenna sema, Tia, no lamma, Tia, Payan Yabato, Tia, Babet Ware, Don Tara Piana and Willio, as the Loga Yau, Tin Shar, Payakin Luri, Aja, as the Loga Luri, Aja, Payan Yadu, as the Payto, Papile, Lamma Ware, I'm a Pianquilla, Luro Jare, a chain on Nenecha, Hallelujah. That's when Ninga Yuenetti, Almunjin, Ninga Yuenet, Payat Harare, Missionary, accomplished Pishine, Achievement, Miamiante, Jayujin Solution, or Paloyamle Solution, Payakin, Nagutin, Libu Lure, Payat Harare, Yagutin, Sindalin, Light Dwayum, Hallelujah. Payay and Laneo in Dwayum, the two are lamp out, Pajan is away, Janakuna Bureau, Throw Mountain Aya, Tedara, Malupit, Tajan General Mountain Aya, Loga Yari, Mapibasine, Tara Piabi Pibas, Hallelujah. Hallelujah. And it's not a subject of my ship, no good, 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 no I will be able to Facebook. Oh, me, one way, so we idea jarred. Nico Mamma, idea, Tinjana, Mopia, Saria, and a baby that didn't him. They am a doida. And but then two idea, Luna, Yampio, ha, idea, or Talodome, one. Oh, Piatin, Saria, Pisage in Bida. Then my pansinging, Rapia, Pisage in Bida. Hallelujah. I mentioned Ruban Village. Matuida, I need now. Hallelujah. Era, I think idea jarred for a Piatin thing, oh, Pobia like a pit. Then do it one, a pit, Piatara, Hallelujah, Lamma, Oti. Yoshi Dora Pit, Amen. Tajamu Akelo, John Dinamal, Sudan Bijan. Lampiani, the Churi. Boago, Mountain Aya. General Boago, Facebook never Mountain Akaman. You go on to Tinia Resolga. Yes, power way to woman. Kauni Bekai Labame. And I think a resolver. Loga Yari never think Mountain. The two are a movie in a Mountain solution and all. So the city will be Shibame. Hella, no, sir. Edo Panem Mountain Man, General Boa. General creator, Pansinshin, a lure on a general mountain, so you know, Pia, she's a general, Mianon, General Yoshima, Pied, Tajamu, General Alumasu, Doya,